်ပို့ထွက်တဲ့အခါဘောက်ပို့ဖြစ်စေပါတယ်တာမန်ခေါင်းဆောင်ရင်းများတဲ့ဘောက်ပြောက်စေတဲ့စွမ်းအားနှစ်ဆရှိတဲ့ clear man ကိုသုံးပါ champion စွမ်းဆောင်ရင်းနဲ့ဘောက်ကိုအနိုင်ယူမယ် clear man ဘောက်လုံးဝရှင်းစေမယ် championပေါ်တူဂီအသင်းကအီရန်ကိုတရေတာကစားနိုင်ခဲ့လို့အုပ်စုဘူနီယာကိုလွှဲချော်ခဲ့ပြီးနောက်တစ်ဆင့်မှာဥရုဂွေးအသင်းနဲ့ဆုံတွေ့မှာဖြစ်ပါတယ်။ဒီပွဲမှာထူးခြားတဲ့စံချိန်ကပေါ်တူဂီအသင်းရရှိခဲ့တဲ့ပန်နတီဟာ2018ကမ္ဘာဖလားရဲ့19ချိန်မြောက်ဖြစ်ခဲ့ပြီးဒါဟာကမ္ဘာဖလားသမိုင်းတလျှောက်ပြိုင်ပွဲတစ်ခုအတွင်းမှာစံချိန်တင်ပန်နတီအရေအတွက်ဖြစ်ခဲ့ပါတယ်။ဒါပေမဲ့ဆီရိုနယ်ဒိုစံချိန်တင်ပန်နတီကိုလွှဲချော်ခဲ့တယ်လို့ပွဲချိန်မိနစ်80မှာအီရန်ကွင်းလယ်လူမိုတီဇာရဲ့မျက်နှာကိုရိုက်ခဲ့တယ်လို့လုတ်ခဲ့တာကလည်းအငင်းပွားခြင်းစရာဖြစ်ခဲ့ပါတယ်။ဒီဖြစ်ရပ်ကို VAR နဲ့ပြန်ကြည့်ခဲ့ပြီးဆီရိုနယ်ဒိုအဝါကတ်တာပြတ်သားခံခဲ့ရတာကံကောင်းတယ်လို့ပြောလို့ရပါတယ်။ပေါ်တူဂီအသင်းကတိုက်စစ်မှာဆီရိုနယ်ဒိုကိုလူငယ်အန်ဒရေးဆေးဗာနဲ့တွဲဖက်ပေးခဲ့ပါတယ်။အန်ဒရေးဆေးဗာကပထမပိုင်းမှာထိရောက်တဲ့အခွင့်အရေးတွေမရခဲ့ပေမဲ့ဆီရိုနယ်ဒိုကိုပဲထိမ့်မှုကြိုတွေးထားပုံရတဲ့အီရန်ခံစစ်အလုပ်ပိုခဲ့တာအမှန်ပါပဲ။ဆီရိုနယ်ဒိုကဂိုးရလူစိတ်ပြင်းပြစွာကစားခဲ့ပေမဲ့တောင်မန်ကဖြတ်တင်ဘောတွေတိကျမှုမရှိတဲ့အတွက်အခက်တွေ့ခဲ့ရပါတယ်။ရာအိုမာရီယိုကာဗယ်ဟိုရိုနဲ့ပေါ်တူဂီကွင်းလယ်ကတဖြည်းဖြည်းမာကုံပုံမြင့်လာပြီးအရွယ်လွန်စဖွန်တင်နဲ့ပီပီရိုရဲ့ခံစစ်ကတော့အီရန်ရဲ့ weak attack ကိုထိန်းချုပ်ရမှာရာနှုံးပြစ်မလုံးကျုံခဲ့ပါဘူး။ပထမပိုင်းမှာဘောလုံးပိုင်ဆိုင်မှု60ရာခိုင်နှုန်းကျော်ခဲ့တဲ့ပေါ်တူဂီအတွက်ဂိုးကို Quaresma မှာကထပ်ဆောင်းအချိန်ပေါ်မှာဂိုးဧရိယာထိပ်ကနေနှလှပပကန့်သွင်းယူပေးခဲ့ပါတယ်။ဒုတိယပိုင်းမှာအီရန်ကပေါ်တူဂီဘက်ကိုဖိအားပိုပေးလာနိုင်ပြီးပွဲရဲ့အရှိန်ကလည်းပိုမြင့်လာကနှစ်ဖက်ကစားသမားတွေအပြန်အလှန်ခက်ကြမ်းကြမ်းကစားတာမျိုးတွေရှိခဲ့ပါတယ်။ပေါ်တူဂီကဗာနာဒိုဆေးဗာစ်မော်တင်ဟိုရိုကိုထည့်ပြီးကွင်းလယ်ကစားပုံကိုပြင်ဆင်ခဲ့ပေမယ့်အီရန်ဂိုးပေါက်ကိုတိုက်ပြီးမချိန်ချောင်းနိုင်ခဲ့တာဖြစ်ပါတယ်။ခြေပါကိုရဖို့မျှော်လင့်ချက်ကြီးစွာကစားလာတဲ့အီရန်အသင်းအတွက်ခြေပါကိုကို90မိနစ်မှာပန်နတီကနေကာရင်ကသိမ်းယူပေးခဲ့ပါတယ်။